Alome Minglaba, BON Chanema, Janle Jusu Laibare. Dikani, General Tin Sepitalu de Ajangia Ligado, Tin Patama Usong Dreaming de Bonga, Piopia, Pitame, Tin Ajangs, Rejang, Glebe Pipari. Kabajiku, Timbelu, Jamie Badale. Tin Amyanuga, the Kadalima, Jangle, the Bido, Eddie of Jangle Wiga, Nyato Abye, Amy Ayo, Aja Ayo, Damamo, Yu Bansi, and Longsaw Muri Jang, Pilla de Bari. တင်းရဲ့မတိစိတ်အကြောင်းကရောဘာဖြစ်မလဲစိတ်ပညာရှင်တွေကမတိစိတ်တပိုင်းကိုနည်းနည်းနဲ့လေ့လာဖို့စူးစမ်းနေပါတယ်မတိစိတ်တပိုင်းကကျွမ်းကျင်သူတွေအတွက်နည်းနည်းနဲ့အရာဖြစ်စေဖြစ်ပေမဲ့လည်းအဲ့ဒါနဲ့အနည်းဆက်ဆုံးအချက်တချို့ကိုထိဖို့စူးစမ်းခဲ့ပါတယ်တင်းရဲ့နှက်ချိုင်းတဲ့လိုအင်စင်နာတွေအတွေးတွေနဲ့အိမ်မက်တွေကတင်းရဲ့အတိစိတ်ကိုဖန်တီးပေးပါတယ်ဒါကြောင့်မို့ပရိသတ်က
ပြီးတော့ကိုတတိပြုလိုက်မိတဲ့ပုံဟာကိုယ့်ရဲ့အကြောင်းကိုဘာတွေပြောပြနေတယ်လဲဆိုတာကိုသိရှင်နေစွင်တော့ဒီဗီဒီယိုလေးကိုအဆုံးထိ ဒါပေမဲ့လေတင့်မှာကန့်တတ်ချက်တွေရှိပြီးတော့တင်တီးမခံနိုင်တဲ့အရာနှစ်ခုရှိပါတယ်တင်ကသူတပါးကိုတနာကျင်တာတက်ပြီးထိခိုက်လွယ်တဲ့ဝိညာဉ်ဖြစ်ပါတယ်တင်အမှန်တကယ်ကျူးမဆိုင်တယ်လို့ဟန်ဆောင်ပေမဲ့လေလူတွေကတင့်ကိုဘယ်လိုထင်နေဆိုတဲ့အရာတွေကိုအလွန်ကျူးဆိုင်ပါတယ်တင်ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေထဲမှာမှတချို့ကယူတာပြီးစိတ်မှန်ကြောင်းတင်စိတ်နှလုံးကတည်နေပါတယ် တင်ကအထီးအခိုက်မခံတဲ့လူတယောက်ဖြစ်လို့နေပေမဲ့လေအမားလုံးမိတဲ့အခါတခြားသူတွေလိုပဲအားကောင်းပါတယ်တင်ဟာအလွန်အမင်းထိုးတွင်းသိမြင်တတ်ပြီးတော့တင်းရဲ့စိတ်ခံစားမှုတွေကိုပြသတဲ့အခါမှာလေတခြားသူတွေကိုပြသရှင်းတဲ့ဖုံးွယ်ထားတတ်ပါတယ်ဒါအပြင်တင်ဟာလူတွေကိုအလွယ်တကူမယုံတတ်ပါဘူးတင်ကတခြားသူတွေအတွက်နည်းနည်းတဲ့အရာဖြစ်ပါတယ်လူတွေကတင်းရဲ့စိတ်ထဲမှာဖြစ်ပျက်နေတဲ့အရာတွေကို
တဲ့အစ်တွေကိုကျူဆူပါတယ်လို့ပြောဖို့စိတ်သဘောထားရှိပါတယ်။နံပါတ်2အမြင့်များတင်ကအမြင့်တွေကိုဥစွာတတိပြုမိတယ်ဆိုရင်တော့တင်ဟာလူကလန့်ဖြစ်နိုင်ပါတယ်။တင်ရဲ့အမားတွေကိုအတိအမှတ်ပြုပြီးအပြုသဘောဆောင်တဲ့ဝေဖန်မှုတွေကိုလက်ခံရှင်ကအနာကတ်အတွက်တင်ကိုတင်တိုးတက်ကောင်းမွန်စေဖို့ကူညီပေးပါတယ်။ပထမတော့လူတွေကတင့်ကိုတွေ့တဲ့အခါမှာတင့်ကိုပထမအဦးဆုံးထင်မြင်ချက်တွေကများသောအဖြစ်တော့မာတတ်ပါတယ်။တင့်အနေနဲ့မင်းကိုစတွေ့တော့ကမင်းကိုမကြိုက်ဘူးဒါပေမဲ့မင်းကိုစတွေ့တော့ကငါဒီလိုထင်ခဲ့တယ်ဆိုတာမျိုးတွေတင်ကြားမှုနိုင်ပါတယ်။ဒါပေမဲ့သူတို့ကတင့်ကိုတိကျွမ်းလာတဲ့အခါမှာတင်ဟာအလွန်ပညာရှိကြောင်းဇေယျမြောက်များစွာရှိလာတာနဲ့အမျှဒီထင်မြင်ချက်တွေကပြောင်းလဲသွားပါတယ်။ဒါဟာတင့်ရဲ့အမှားမဟုတ်ပါဘူး။တကယ်တော့အားလုံးရဲ့နောက်မှာအကြောင်းပြချက်တွေနဲ့နေရန်တွေရှိနေပါတယ်။တင်ကတာဝန်တွေကိုယူဖို့အတွက်မယုံနိုင်လောက်အောင်လုံးလဝရိယရှိသူတူဖြစ်ပါတယ်။တင်ဟာအရာတစ်ခုခုပြီးမြောက်ရှင်နေဆိုရင်တော့တင်ကိုယ်တိုင်ပြုတ်လောက်ရပါလိမ့်မယ်။တင်နေထိုင်ဖို့လမ်းညွန်အဖြစ်တင်ကျင့်သုံးတဲ့ကိုကျင့်တရားနဲ့အခြေခံမှုတွေရှိနေပါတယ်။ဒီအရာကတင်ကိုတခြားသူတွေလိုချင်တာကိုတိစေပြီးဘဝအောင်မြင်မှုကိုလုပ်ပေးတဲ့လူတယောက်အဖြစ်ဖန်တီးပေးခံရတတ်ပါတယ်။လူတွေကတင်းရဲ့အစ်စ်အမန်တွေကိုတိလာတဲ့အခါမှာတင်ဟာသူတို့ကိုသူတို့ပိုကောင်းတဲ့ဗာရှင်ဖြစ်ဖို့အမြဲတမ်းကြိုးပမ်းနေတဲ့လွတ်လပ်ပြီးတာဝန်တည်တတ်သူဖြစ်စေနိုင်သူဆိုတာထင်ရှားလာပါတယ်။တင်ဟာတခါတလေမှာမိမိကိုမိမိလေးစားမှုနှိမ်ကြတတ်ပါတယ်။ဒါပေမဲ့တင်တရဖို့လွတ်တဲ့အခါမှာတင်အမန်တကယ်ဘလောက်အထိအံ့ဩဖို့ကောင်းနေဆိုတာကိုတင်ကိုအမတ်ရစေတဲ့မိတ်ဆွေစစ်တွေရှိနေပါတယ်။နံပါတ်3နှကန်းများနှကန်းတွေကိုတင်ပထမအဦးဆုံးမြင်တွေ့တယ်ဆိုရင်တော့တင်ကရိုးရှင်းပြီးတော့တိတ်ဆိတ်တဲ့လူတူဖြစ်ပါတယ်။ကျဉ်းနှံ့မှုရရှိဖို့မလိုအပ်တာကြောင့်ရုပ်ရုပ်တဲတဲဖြစ်မှုတွေကြောင့်မရှုပ်ထွေးတဲ့ပြင်းမြဘဝကိုတင်ပို့ပြီးတော့နှစ်သက်ပါတယ်။တင်ဟာတင့်အတွေးတွေနဲ့အတူအမှုအကျင့်တွေမှာအလွန်ပြောင်းလဲပြင်လဲရှိပြီးတော့စီးဆင်းမှုနဲ့အမြဲတမ်းတွားနေပါတယ်။တင်ကအမျိုးအမည်ရှိသူဖြစ်ပြီးတော့တင့်အကျဉ်းစီတွေကကောင်းမွန်တာကြောင့်အမြဲတမ်းကောင်းမွန်တဲ့ရည်ရွယ်ချက်တွေရှိနေပါတယ်။တင့်ကိုအားနည်းနေပြီးအကူအညီလိုအပ်သူအဖြစ်တင်ရိပ်မိပင်မဲ့လေတင့်ရဲ့ပြဿနာတွေကိုတင်ကိုယ်တိုင်ကင်တွေဖြေရှင်းဖို့တင့်မှာခွန်အားတွေအပြည့်ရှိပါတယ်။ရှုပ်ထွေးတဲ့ဆက်ဆံရေးကိုတင်ခင်းမဆိုင်ပါဘူး။လူတွေနဲ့ရိုးသားရှင်ပါတယ်။ဒါကြောင့်လူတွေကတင့်ရဲ့ထင်မြင်ချက်တွေကို
တို့ ယုံကြည် စိတ် ချ နိုင်တာကို သိတာ ကြောင့် အကြံဉာဏ် တောင်း ခံ ဖို့ အထိ လာ ရောက် တက် ကြ ပါတယ် ဟုတ်ကဲ့ ပါ ပရိသတ် ကြီး ဦး အနေနဲ့ ဒီ ပုံ ထဲ မှာ ဆိုရင် ဘာ ပုံ လေး ကို ရင် ဦး ဆုံး မြင် မိ ကြ ပါသလဲ ဒီ ပထမ ဦး ဆုံး မြင် တွေ့ မိ တဲ့ ပုံ လေး ကို ကျွန်တော်တို့ ရဲ့ comment box လေး ထဲ မှာ ဝင် ရောက် ရေး ပေး သွားခဲ့ ကြ ပါအောင် နော် ကြည့်ရှု ပေး ခဲ့ ကြ တဲ့ ပရိသတ် များ အားလုံး ကျေးဇူး အထူး တင်ရှိ ပါတယ် ခင်ဗျာ